ရန်ကုန်တိုင်းအတွင်းမြို့နယ်တော်တော်များများမှာလဲချက်လျှက်စစ်မီရရှိမဲ့အချိန်ထက်မကြာခဏလျှက်စစ်မီပုံမပြတ်တောက်တာတွေကြောင့်ညဘက်မှာနတ်တာရှေလူမမာတွေတက်ကြီးရွယ်ဦးနဲ့ကလေးသူငယ်တွေဟာပူဒံကိုခါးစည်းခံနေကြရပါတယ်လက်ရှိရန်ကုန်မြို့ရဲ့ရာသီဥတုအပူချိန်ဟာ39ဒီဂရီစင်တီဂရိတ်မှာရှိနေပြီးတော့လျှက်စစ်မီပြတ်တောက်ချိန်တိုက်ခန်းခြင်းတွေမှာနေထိုင်ရတဲ့ကလေးငယ်တွေဟာပူကြောင့်ဖျားနာချောင်းဆိုးဖြစ်တာတွေရှိသလိုလူကြီးပိုင်းတွေမှာမူလဲသတိမေ့မျောတာအထိရှိတယ်လို့စေတနာရှင်ပရဟိတအသင်းကတာဝန်ရှိသူတို့ကစံတော်ချိန်ဒီဂျစ်တယ်ကိုပြောပါတယ်ကလေးငယ်တွေကအပူကြောင့်ဖျားနာတယ်အပူချောင်းဆိုးဖြစ်ကြတယ်လူလက်ပိုင်းအချို့နဲ့လူကြီးပိုင်းတွေသေဆုံးမှုသတိလစ်မှုတက်မှုအပူရှက်ဖျားနာမှုတွေရှိပါတယ်ရန်ကုန်မန္တလေးနဲ့မကွေးတို့မှာသေဆုံးသူ10ဦးဝန်းကျင်ခန့်ပေါ့မူလဲတာသတိလစ်တာတက်တာတွေကများပါတယ်ပူချိန်ကပြင်းမိတွေကမမှန်ကြက်ချိန်ကများလူတွေကတော့ဘွားပေးအချိန်တွေရပူလဲသွာလာနေကြရတာပါပဲလို့ဆိုပါတယ်။လက်ရှိအချိန်မှာရန်ကုန်တိုင်းအတွင်းမြို့နယ်များကိုလှည့်ကြစနစ်နဲ့၄နာရီခြားစီလျှက်စစ်မီဖြန့်ဖြူးပေးနေပေမဲ့တနေ့ကိုလျှက်စစ်မီ၄နာရီပြည့်အောင်မရရှိတဲ့မြို့နယ်တွေလည်းရှိနေတယ်လို့လူမှုကွန်ရက်မှာပြောဆိုဝေဖန်မှုတွေလည်းရှိနေပါတယ်။နောက်ဆို၉နာရီလားတနေ့ပြည့်အောင်မီက၁၁ကျော်လောက်မှလာတယ်။၁၂နာရီ၁၅မိနစ်ဆိုမီကပြတ်သွားပြီ။ညနေ၄နာရီလာရမယ့်မီကလည်းည7နာရီကျော်မှလာတယ်။ည9နာရီဆိုရနဲ့ပြန်ပြတ်သွားတယ်။ပြီးရင်တညလုံးပြတ်သွားတာမနက်အထိပဲ။တနေ့24နာရီမှာမီးတကယ်လာချိန်က2နာရီကျော်ပဲရှိရဲ့ရက်တွေ။အခုရက်ပိုင်းဇက်တိုက်ဖြစ်နေတယ်လို့တကုံမြို့သစ်အရှိပိုင်းမြို့နယ်မှာနေထိုင်သူတို့ကဆိုပါတယ်။အခုရက်ပိုင်းအတွင်းတန်လျင်၊ပစွန်နောင်၊တာမွေ၊မင်္ဂလာတောင်ညွတ်၊ကမာညွတ်၊အင်းစိန်၊မြောက်ကလာပတကုံမြို့သစ်၄မြို့နယ်၊ဒေါ်ဘုံ၊တကေတာအပါဝင်မြို့နယ်အတော်များများမှာလျှက်စစ်မီပြတ်တောက်တာတွေတိတိတတ်တာဆိုးဝါးနေတယ်လို့ဆိုပါမြို့နယ်တွေမှာနေထိုင်တဲ့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဧပြီလထဲမှာတော့မြန်မာနိုင်ငံကမကွေးမြို့နဲ့ချောင်းမြို့တို့ဟာကဘာတဝမ်းပူချိန်အမြင့်ဆုံးမြို့15မြို့စီးရင်မှာပါဝင်ခဲ့ပါတယ်ဧပြီ29ရက်မှာချောင်းမြို့ရဲ့အပူချိန်က 48.2 ဒီဂရီစင်တီဂရိတ်အထိရှိခဲ့ပြီးကဘာတဝမ်းပူချိန်အမြင့်ဆုံးစီးရင်နံပါတ်1နေရာမှာရှိခဲ့တယ်လို့နိုင်ငံတကာမိုးလေဝသတင်းအချက်အလက်များကိုဖော်ပြတဲ့အယ်ဒိုရာဒိုဝေတာကထုတ်ပြန်ထားပါတယ်